မြန်မာနိုင်ငံရဲ့လက်ရှိဖွဲ့စည်းပုံအခြေခံဥပဒေဟာဘိုဂျုံမှုကြီးဟောင်းတန်းရွှေလက်ထက်မှာရေးဆွဲအတည်ပြုခဲ့တာဖြစ်ပြီးအဲ့ဒီဖွဲ့စည်းပုံအရတမတော်သားကိုယ်စားလှယ်နှစ်ဆယ့်ငါးရာခိုင်နှုန်းလွှတ်တော်ထဲမှာရောက်နေတာပါဒီဖွဲ့စည်းပုံကိုကာကွယ်ရေးတမတော်ကအခိုင်အမာရပ်တည်နေပါတယ်အဲ့ဒါကြောင့်လက်ရှိမြန်မာနိုင်ငံကြီးမှာဘိုဂျုံမှုကြီးဟောင်းတန်းရွှေရဲ့လွှမ်းမိ
တို့တက်မတော်နဲ့ပြည်အောင်စုကြံ့ခိုင်တဲ့ဖွံ့ဖြိုးရေးအသင်းမှာပေါ့နော်တိုက်ရိုက်မှာပါတဲ့ပေမဲ့လည်းတစ်ချိန်ကဗိုလ်ချုပ်မွေးတန်းရွှေညွန်မှန်းခဲ့တဲ့နိုင်ငံရေးမဟာဗျူဟာရည်မှန်းချက်တွေအဲ့ဒါဖွဲ့စည်းပုံအခြေခံဥပဒေကိုသူရေးဆွဲတဲ့အချိန်မှာရှိခဲ့တဲ့သဘောထားတွေနောက်တစ်ခါမြန်မာနိုင်ငံရဲ့နေတက်မတော်အစင်းနဲ့ဆုတ်ခွာနိုင်ဖို့အတွက်သူစီစဉ်ခဲ့တဲ့ဆိုတော့အစီအစဉ်တွေဟာခုချိန်အထိတက်မတော်နဲ့ပြည်ခိုင်ပြိုးခေါင်းဆောင်တွေကမှအများကြီးဩဇာသက်ရောက်မှုရှိတယ်ဒါမှမဟုတ်လည်းသူတို့သဘောမတူလို့ရှိရင်ဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်လို့မရဘူးပေါ့တောင်ဝန်ကနေအငိမ့်စားယူထားတာ10နှစ်နီးပါးရှိနေသူတူကလက်ရှိနိုင်ငံရေးမှာလွှမ်းမိုးမှုရှိနေတယ်ဆိုတာကိုလက်မခံတော့တဲ့သူတွေလည်းရှိပါတယ်ပြောရလို့ရှင်တော့ဗိုလ်ချုပ်မွေးတန်းရွှေကအသက်ကလည်း80ကျော်ပြီအဲ့တော့သူလည်းမစွမ်းဆောင်နိုင်တော့ဘူးအဲ့တော့ပြောရလို့ရှင်တော့မြန်မာနိုင်ငံရေးကဏ္ဍမှာသူကမရှိတော့ဘူးဗျတက်မတော်အကျိုးကိုဆောင်သွားရဲဆိုတဲ့လူမျိုးတွေပေါ်မှာတက်မတော်သားတွေကဒီဟာလာတစ္ဆာဆောင်တည်မှုကရှိမယ်သို့တော့အဲ့ဒါဒီတက်မတော်ရဲ့ဥမာ institution ရဲ့အကျိုးစီးပွားကိုထိခိုက်လာမဲ့အထိမျိုးကတော့တစ္ဆာမရှိရှိမှာမဟုတ်ဘူးပြီးခဲ့တဲ့တစ်ပတ်ကသူ့တမက်ရဲ့နာရီကိုလာခဲ့တဲ့ဗိုလ်ချုပ်မှုကြီးတန်းရွှေကိုတမရဟောင်းဦးသိန်းစိန်အပါအဝင်စစ်ကောင်းဆောင်တွေကတရုတ်တေးဆက်ဆက်နေတဲ့တပ်ပုံတွေအပေါ်အမြင်သဘောထားတွေကလည်းအမျိုးမျိုးပါလူရထက်ပို့ပြီးတော့အယူအသေးပေးတယ်လို့မြင်သူတွေရှိတယ်လို့ဒါဟာသူတို့အတိုင်းဝန်းရဲ့ပုံမှန်ဆက်ဆံရေးပဲလို့မြင်တဲ့သူတွေလည်းရှိနေပါတယ်ဦးသိန်းစိန်ပါဝင်စစ်ဗိုလ်ချုပ်တွေကသူ့ကိုတရုတ်တေးနဲ့ရိုးချိုးပြီးတော့ဟိုခါရဝတ်တွားနေတာကိုမြင်လိုက်ရတာတော့ဒီအရင်အာဏာရှိတဲ့ပုံတွေစစ်တပ်အတိုင်းဝန်းဟာဦးတန်းရွှေပေါ်မှာဒီစုံတရားရွှတ်ထားတော့မယ်အလေးနဲ့အလေးမြတ်ထားနေတော့မယ်ဆိုတော့ဒါအကဲခတ်လို့ရတာပေါ့တက်ကသူကဒီအင်္ဂလိပ်ကကျွန်တော်တို့ဖွဲ့စည်းပုံစီးမြင့်နဲ့ကျွန်တော်ဖွဲ့စည်းတယ်ဂျပန်ရှိရအမှုကျင့်တွေကိုကျွန်တော်တို့အမွေဆက်ခံတယ်နောက်တစ်ခုကကျွန်တော်တို့ဗမာဖြစ်တဲ့အတွက်ကြောင့်ဗမာမှာကျွန်တော်တို့ကဗမာရဲ့စိတ်တဲ့ကျေးဇူးရှင်ကိုကျေးဇူးတင်ရမယ်ဆိုတဲ့စိတ်ရှိတယ်ဗိုလ်ချုပ်မှုကြီးဟောင်းတန်းရွှေရဲ့တမက်နာရင်းနဲ့ပတ်သက်ပြီးထူးခြားချက်တစ်ခုကတော့နိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ထောင်ဆန်းစုကြည်ကဦးတန်းရွှေစီကိုဝန်내ချောင်းစာတစောင်ပေးပို့ခဲ့တာပါဒါဟာပုဂ္ဂိုလ်ရေးတသက်စာတစောင်မလားပုဂ္ဂိုလ်ရေးထက်ကြော်လွန်နဲ့နိုင်ငံရေးအထိပ္ပယ်တွေရှိနိုင်သလားဆိုတဲ့အမြင်တွေလည်းရှိနေပါတယ်ထောင်ဆန်းစုကြည်ကိုထောက်ခံတဲ့သူတွေကတော့ဒါဟာကြီးမားတဲ့မေတ္တာတရားဘာညာလို့ပြောနေကြတာပေါ့ဒါပေမဲ့ကျွန်တော်အမြင်ကပြောတော့ခုနပြောသလိုပဲဗိုလ်ချုပ်မှုကြီးတန်းရွှေနဲ့ဆက်ဆံရေးကောင်းမှဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးသူတင်ပုံမှန်59စာလုံးနဲ့ပတ်သက်ရင်တက်မတော်ပဲသဘောတူချက်ရနိုင်မယ်လို့မြင်တဲ့အတွက်ကြောင့်မလို့နိုင်ငံရေးကစားကွက်တခုအနေနဲ့ပို့တယ်လို့ပဲကျွန်တော်တို့မြင်ပါတယ်။အတချို့ကတော့ဒါပေမဲ့ဝေဖန်ကြတယ်ပေါ့။ဒါကကိုတို့နေနေတာဒီလိုအသုံးနှုန်းပေါ်မှာဝေဖန်စရာပြည့်တယ်စရာမရှိဘူး။သူဟာဒါလူမျိုးရတာဒါလေးစားစွာဖြစ်ဆိုတာပြောတာဒါလူကြီးတယောက်ကသူအဲ့လိုပြောတာကဒါဒီဒါသုံးနှုန်းတဲ့အသုံးနှုန်းသုံးနှုန်းတက်တဲ့အသုံးနှုန်းကိုသုံးနှုန်းလိုက်တယ်လို့ပဲကိုတို့ယူဆတယ်။ဘူချုပ်မှုကြီးဟောင်းတန်းရွှေရဲ့ဩစာလွှမ်းမိုးမှုကလက်ရှိမြန်မာနိုင်ငံရေးမှာဘလောက်အထိရှိနေသလဲဆိုတာသိဖို့ခက်တယ်ဆိုပေမဲ့လည်းသူ့လက်ထက်မှာရေးဆွဲအတည်ပြုခဲ့တဲ့လက်ရှိဖွဲ့စည်းပုံခြေခံဥပဒေကိုပြင်ဆင်ရေးအတွက်လက်ရှိ NLD အစိုးရအနေနဲ့တော်တော်ခက်ခက်ခဲခဲစ조사နေရတာကတော့သိကြပါတယ်ရှင်